ဩစတြေးလျလက်တဦးဆောင်တဲ့စီးရေးလေ့ကျင့်မှုကိုဂျာမန်လေယာဉ်တွေနဲ့စတင်တယ်လို့သိရပါတယ်။ဩစတြေးလျနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပတဲ့ Pitch Black ပူးတွဲစီးရေးလေ့ကျင့်မှုမှာနိုင်ငံပေါင်း18နိုင်ငံပါဝင်နေပြီးအင်ဒိုပစိဖိတ်ဒေသမှာစီးရေးလှုပ်ရှားမှုတွေဆက်လက်တိုးမြင့်လာနေတဲ့တရုတ်ကိုတားဆီးဖို့ကြိုးပမ်းနေခြင်းဖြစ်တယ်လို့သိရှိရပါတယ်။ခုလေ့ကျင့်မှုပြီးလာမယ့်လအနှောင်းပိုင်းမှာဂျပန်နိုင်ငံမှာရနာဖို့စီစဉ်ထားတဲ့ဂျာမနီရဲ့တီးခါကြတဲ့ရူရိုတိုက်လေယာဉ်ရူရိုဖိုင်တာတွေအတွက်ပထမဆုံးအင်ဒိုပစိဖိတ်ဒေသဖြန့်ကျက်မှုလည်းဖြစ်ပါတယ်။စက်တင်ဘာ10ရက်နေ့ကျင်းပဖို့စီစဉ်ထားတဲ့၃ဘက်ကြာလေ့ကျင့်မှုမှာလေကြောင်းရန်ကာကွယ်ရေးနဲ့ဝေဟင်မအစီဖြစ်ခြင်းတို့ကိုပါအဓိကထားလှုပ်ဆောင်မှာဖြစ်ပြီးပထမဆုံးအကြိမ်ဖြင့်အမေရိက UK နဲ့ဂျပန်တို့လည်းပါဝင်ကြောင်းလေကြောင်းကာကွယ်ရေးတပ်ဖွဲ့ပြောကြားချက်အရသိရပါတယ်။ခုလေ့ကျင့်မှုမှာ ASDF မှာဝင်းနဲ့150ဂျပန် F2 ဂျက်တိုက်လေယာဉ်6စီးတို့အပါဝင်အမှုထမ်း2500ကျော်နဲ့လေယာဉ်100ကျော်ပါဝင်တယ်လို့ဖော်ပြထားပါတယ်။နှစ်နှစ်တစ်ကြိမ်ပြုလုပ်လို့ရှိတဲ့ခုလေ့ကျင့်မှုကို2020မှာကယောဂါကြောင့်ရနာခဲ့ပြီးနောက်ခုလေ့ကျင့်မှုဟာ၄နှစ်အတွင်းပထမဆုံးကြိမ်ကျင်းပခြင်းဖြစ်ပါတယ်။ Pitch Black ဟာတိုက်လေယာဉ်တွေရဲ့တိုက်ခတ်မှုစွန့်ရည်တွေနဲ့ပါပူးတွဲလေ့ကျင့်တဲ့ကြီးမားတဲ့စီးရေးလေ့ကျင့်မှုပါလို့ Australia လက်တမှုတင်အာဆော့ကပြောပါလေဒီနှစ်မှာပါဝင်လေ့ကျင့်တဲ့နိုင်ငံတော်တော်များဝင်ဟင်ကလည်းစီဖြစ်နိုင်စွန့်လေ့ကျင့်မှုကိုမြင့်တင်နိုင်ဖို့တိတ်တာထင်ရှားတဲ့ကြိုးပမ်းအားထုတ်မှုတွေလုပ်ခဲ့တယ်လို့လည်းဖော်ပြထားပါလေ